အဲ့ဒါတော့တေးမဲ့အချိန်ကိုပြုတ်ဝင်တာ။အဲအဲ့ဒါတော့တေးမဲ့အချိန်မကြရင်ဒါတော့ထိုးတက်လာမသိ။တားတက်ရင်လည်းမသိ။ဒီဟာကြီးရတဲ့တက္ကစီတရားရှင်တွေကြီးတာလည်းရှိ။ဒုတိယအချက်ကပါလေတေးမဲ့အချိန်အလာကတတ်မှတ်ထားသလိုတေးမဲ့နေရာကလည်းအလာတတ်မှတ်ထား။ဘာမှတက်တည်းနတ်စုံဒီအဲ့ဒီအရုပ်ဒင်တမှုဘယ်မြေကြီးမှာတေးမလဲဆိုတာဘုသူ့ဘာချိုးမသိ။နေနေတာတော့ရန်ကုန်မှာ။တခါမှဘန်